လာပါမတင်တကြမယ်တင်ရစားအကြောင်းအရာလေးကပေါ့နော် consolidation နဲ့ပြတ်တက်တာဖြစ်ပါတယ်အဲ့တော့ consolidation ဆိုတာပါတယ်ပေါ့နော်ဒီမှာ consolidation နဲ့ပတ်သက်လို့မှာခေါင်းစဉ်လေးမှောက်ပါတယ်ပေါ့နော်အဲ့တော့ 3D sample ပါမယ်ပြင်ဆင်တော့ static or change ပြည်လာ consolidation လေး opposite ပတ်လို့ဒီ consolidation ပေါ့နော်မှာအဲ့အရာလေးပါအဲ့တော့ဒါဆိုရင်မှာက 3D sample ပေါ့နော် 3D ဆိုတော့မှာကဘာကိုပြောရလဲပေါ့နော်ဥပမာဆိုရင်မှာလာမျိုးဆရာဖွက်လေးရှိတယ်မမောက်မှာဆိုပုံမှန်ဆိုရင်မှာက sample ကိုပေါင်းလိုက် 2D ပေါင်းလိုက်ဟုတ်ရှိတယ်ဥပမာပေါ့နော်မောက်မှာဘာဖြစ်လဲပေါင်းလို့ဆိုတော့မောက်ကိုပဲရှိရ horizontal ပေါင်းမလားမောက်က vertical ပေါင်းမလားမောက်ကအဲ့ဒါပဲရှိတာလေဥပမာဒီဥစ္စာဆိုရင်မောက်ကဒါပေါင်းမယ်ဥပမာဆိုရင်ဒီဒီရလက်ကိုမောက်ကဒီမှာဆိုရင်မောက်ကပေါင်းချင်တယ်ဆိုရင်ဒါရဲ့စုစုပေါင်းတူတယ်ဒီမှာရမယ်ဒါမှမဟုတ်ဒီမှာဆိုလည်းမောက်ကဒီရဲ့စုစုပေါင်းတူတယ်ဒီမှာဘာလို့မလဲဆိုတော့မောက်ကရမယ်ပေါင်းလဲဆိုတော့မောက်ကအဲ့ဒီမျိုးကိုပဲရှိရလေဟုတ်တယ်လားအဲ့တော့အခုကျတော့မောက်က 3D design ပေါ့နော် 3D design ဆိုတာဘာလို့မျိုးလဲဆိုတော့သူကကျတော့ဥပမာဒီဇာခွက်ပေါ့နော်ဥပမာမောက်မှာရှိရပေါ့ဥပမာရှိပနေရရှိလဲမောက်ကရှိရှိသမျှစာရွက်တွေအကုန်လုံးတခါတဲ့တကြိမ်နဲ့တည်းဘာလို့တာလဲဆိုတော့သူ့ရဲ့ဆဲကွက်အလိုက်ဘာလို့တာဆိုတော့မောက်ကပေါင်းသွားတာနားလေလား consolidation ဆိုတာဥမာပေါ့ဒါဆိုမမတို့ဆိုရင်ဥမာဒီဥစ္စာတော့ယူယူပေါင်းလဲဆိုရင်မောက်က particle ဆို particle လိုက် horizontal ဆို horizontal လိုက်ပေါင်းလို့ရတယ်အခုခြားတော့မမတို့ဒီ consolidation ခြားတာဘယ်လိုမျိုးလဲဆိုတော့မမတို့ကဒီရှိစာရွက်တွေကိုပေါ့နော်ရှိစာရွက်တွေကိုမမကဘာဖြစ်လဲရှိစာရွက်ဘယ်နဲ့ရရှိရှိပေါ့နော်ဥမာရှိတက်လောက်သူ့ရဲ့တန်ဖိုးတွေအကုန်လုံးဒီဆဲကွက်တစ်ခုထဲမှာပဲဒီဆဲကွက်တစ်ခုထဲမှာပဲပေါ့နော်ဒီဆဲကွက်တစ်ခုမှာရှိတယ်မောက်ကပေါင်းလက်တွေဟိုဒီဆဲကွက်တစ်ခုရဲ့ပေါ့နော်ဒီဆက်ကွက်ရဲ့ပေါ့နော်ဥမာဒီဆက်ကွက်ရဲ့မှာကပေါင်းလက်တွေအကုန်လုံးပေါ့နော်ဒါဖြစ်လာလေဥမာရှိ3ရက်ရှိရဆိုရင်ဒီရှိ3ရက်ရဲ့ဒီ B2 ပေါ့နော် B2 အကွက်ပဲထားလိုက်ပါတော့ဒါဆိုဘီ2အကွက်ရဲ့ဒီတန်ဖိုးပုံမှာကရှိဒီရှိတများရှိအကုန်လုံးမှာအကုန်လုံးကလည်းဒီ B2 ပဲပေါင်းချင်လဲဆိုရင်စတရားတင်တော့ကအဲ့လိုမျိုးပေါင်းချင်လဲဆိုရင်ဘာလုပ်လို့ရလဲဆိုတော့မကအဲ့လိုမျိုး 3D design တနည်းအားဖြင့် 3D design ဟုတ်တနည်းအားဖြင့်မှာက consolidation ကိုပုံပြီးတော့ဘာလုပ်လို့ရလဲဆိုတော့မကအိုးဖြည့်ရှင်းလို့ရတယ်။နားလည်တော့အဲ့လိုမျိုးကစာရွက်တွေအများကြီးနဲ့အဲ့လိုမျိုးပေါင်းမယ်ဆိုရင်အဲ့လိုမျိုးဘာလို့ရလဲဆိုဖြည့်ရှင်းလို့ရတယ်။နားလည်နော်။အဲ့တော့ဒါဆိုရင်မတို့က consolidation ပေါ့နော်။အဲ့တော့ consolidation ဆိုတာမှဘယ်လိုလုပ်လဲဆိုတော့အဲ့တိုင်းမျိုးကဒါဖြစ်လဲ 3D design ။အဲ့တော့ 3D design မှာပေါင်းမှဖြစ်တဲ့အတူတူမတို့ကဗာလဲ sum function ။အဲ့တော့မတို့ကဒါဖြစ်လဲ sum function ဆိုတာက equal to ဒါဖြစ်လဲမတို့က sum ဟုတ်တယ်နော်မောက်က equal to sum ပြီးမောက်ကဗာလဲ number တွေကဘယ် number ပေါင်းမှာလဲဆိုတော့မောက်ကရှိဒီ3ရွက်ကဟာတွေပေါင်းမှာအဲ့တော့ consolidation 1ရဲ့ရှိမောက်ကဒီ b2 ရေအဲ့ဒါရေပြီးနောက်တစ်ခုကကြတော့မောက်ကဗာနဲ့လဲဆိုတော့မောက်က a2 နဲ့လဲပြီးနောက်တစ်ခုကကြတော့မောက်ကပြန်နောက်တစ်ခုကြတော့ဗာလဲမောက်ကဒီဥစ္စာအကုန်လုံးနောက်တစ်ခုအကုန်လုံးမောက်ကဗာလဲ control နဲ့ဒီရှိအပေါ်မှာဆိုရင်မမဘောင်းချင်တာကမမဒီဇာခွက်3ခုမှာမကဒီ3ခုမှာမကဇာခွက်ရှိရလေအဲ3ခုရဲ့မကဒီ B2 ပဲဘောင်းချင်တာဖြစ်တဲ့အတွက်ကြောင့်မတို့ကခဏလေးပြန်လုပ်လိုက်မယ်เนาะအဲ့တော့ equal to မတို့က sum ပြန်တော့ကကြတော့နောက်က equal to မတို့က sum ဟုတ်တယ်เนาะမတို့က equal to sum ပြီးမက consolidation 1ရဲ့ဒီ B2 ကိုမတို့ကဘောင်းမယ်ဘယ်လိုလဲမဟုတ်လိုက်ဒီလိုကြတော့အော်ဒါတော့အဲ့မှာက 3D design အဲ့တော့ equal to မှာက sum နောက်တစ်ခုကကြတော့ပေါင်းမယ်အဲ့တော့ consolidation 1ရဲ့မှာက consolidation မှာက1ရဲ့ဘာဖြစ်လဲဒီနံပါတ်ကိုမှာကပေါင်းချင်တယ်ဒီကပေါင်းချင်တယ်ပြီးတော့ consolidation 2နဲ့3နဲ့2နဲ့3ရဲ့ B2 ကိုပဲဘာလို့ထင်တာလဲမောက်ကတောင်းချင်လဲဆိုရင်ကျင်းတဲ့ဥစ္စာရဲ့အကုန်လုံးမှာဘာလို့လဲ control key နဲ့ဘာလို့လိုက်မယ်မောက်က select ပေးလိုက်တယ်အဲ့တော့ control key နဲ့မောက်ကဘာလို့လိုက်လဲshift key နဲ့ဘာလို့မှာပါလို့နော်အဲ့တော့ shift key နဲ့ဘာလို့လဲမောက်က select ပေးလိုက်မယ်နားလေနော် shift key နဲ့ select ပေးလိုက်မယ်ပြီးဘာလို့မလဲဆိုတော့မောက်က enter ခောက်ချလိုက်တယ်အဲဒီမှာဆိုတော့ဘာပြလဲဆိုတော့ sum ပေါင်းလာ60ဆိုပြီးပြတယ် consolidation 1 2ဆိုတာဒါမှာရှိနံပါတ်ကိုဒါကိုနံပါတ်ပေးထားတဲ့အတိုင်းနော်ကိုနံပါတ်ပေးထားတဲ့အတိုင်းပေါ်နေရနော်မာ consolidation လို့ပေးထားတယ် consolidation 1ဆိုပြီးတော့ပေါ်တယ်နားလေဥမာလေကိုပေးထားတဲ့နံပါတ်အတိုင်းဘာပဲပေးထားတဲ့အတိုင်းဒီမှာပါပေါ်လိုက်မယ်เนาะအဲ့တော့ဒါဆိုရင်ဥပမာဒီမှာ consolidation 1ရဲ့ဒီမှာဆိုဒီမှာဘယ်လောက်လဲဒီ B2 ခွက်မှာဘယ်လောက်ရှိလဲ40ရှိရ consolidation ရဲ့ B2 ကသူကအကုန်လုံးကိုဘယ်လိုပြောမလဲဆိုတော့ consolidation ဆိုတာအဲ့လိုရှိတမျှစာရွက်တွေအကုန်လုံးရဲ့ဒီဆဲခွက်ကိုဘာလို့သွားလဲဆိုတော့တခါတည်းတစ်ပြိုင်တည်းဘာလို့သွားလဲဆိုတော့ပေါင်းသွားတာနားလည်နော်အဲ့တော့ဒါဆိုရင်တော့ဒီ consolidation 1ရဲ့ဒီ B2 မှာဆိုရင်မှာ40 consolidation 2ရဲ့ B2 မှာဆိုရင်သူကဘယ်လောက်လဲ20 consolidation 3ရဲ့မှာက B2 ဒီမှာဆိုရင်ဘယ်လောက်လဲ30အဲ့တော့ဒါဆို consolidation 3ရဲ့မှာဒါဆို B2 ကဘယ်လောက်လဲ30ဒီဟာက20ဆိုတော့50ပြီးတော့ဒီမှာက40ဆိုတော့ဘယ်လောက်ရအောင်လဲ60ရမယ်ဆိုရင်ဒီမှာ60ဆိုတဲ့မှာကတစ်ပြိုင်နဲ့တစ်ပြိုင်လောက်သွားရှိအကုန်လုံးတစ်ပြိုင်နဲ့တစ်ပြိုင်လောက်သွားလေဒီမှာလာပြီးပေါင်းသွားတာနားလည်လားအဲ့ဒါကမှာက 3D design လို့ပြောတာ
นาเลยเนาะมากะไอ้เหลียวเออนาทุกคู่เลยมากะไอ้ไทม์เจนเนี่ยหายเลยมาก็ copy กูจีเนี่ยส่วนใหญ่ก็ลงมากะ throw down ใส่ชาลายยาเนี่ยนะก็ลงมาไปแล้วเลยมากะ throw down ไปแล้วเลยมาทีหลังไปเช่นเนาะมาก็ลงมาแล้วแต่ throw down ใส่ชาลายเนี่ยดูดูเว้ยเนี่ยนะก็ลง throw down มีอะไรมาจีที่มาส่วนใหญ่มากะไปแล้วเลยก็ลงตัวลงตัวที่มาส่วนใหญ่25นาทุกคู่เนาะที่มาส่วนใหญ่25 25 25พี่อ๋อ25ตัวไปแล้วเลย50ยาที่มา50สุดยอดยาวเนี่ยล่ะมากะไอ้เหลียวทุกคาแล้วก็ลงมาแล้วแต่เนี่ยเนี่ยแต่มากะชิดเนี่ยสิเซก็ลงแบบนั้นชิดเนี่ยสายอกโลยะที่ตูนี้เสกกว่าอกโลงปาลงกันสุดแต่ใจเนี่ยที่ปาลงตัวเลยมากะป่าวอ่ะล่ะถ้าเรนเนาะมาบักเลยส่วนมากะแต่ใจเนี่ยแท้ปาลงตัวส่วนมากะป่าวอ่ะล่ะเออถ้าส่วนอุ้มมาปุ๊บถ้าส่วนตะคุกฟูเนาะอุ้มมาถ้าส่วนมากะไอ้หนึ่งป่าวอ่ะตะคุกฟูเนาะอุ้มมามากะถ้าโกมากะแต่เนี่ยอ๋ออุมามากะเทียวสาโกมากะเปล่าเลยสุดเดนียาช่วยไล่เนี่ยเดนียาช่วยไล่ไปทาร์เป่าเนาะเดนียาช่วยไล่เพเนียาช่วยเนาะงั้นเรามาดูว่าบาเจเดนียาช่วยไล่ไหมพี่น้องก็จะตะคุกคุกเนาะเดนียาช่วยไล่ไหมพี่น้องก็จะตะเกลุเดนียาช่วยไล่ไหมช่วยไล่ไปสุดมาลาบ้างสิเนี่ยที่มาสุดตัวมันตู่ดอกเนี่ยแล้วพี่สุดว่าตู่เนียาตู่อสินไล่ได้บาผิดเลยบ่ถูกดอกเลยไอ้ตัวจับที่มาเดมูนี่บ่ถูกดอกเลยสุดไม่ปะเนาะมาเลยล่ะไอ้เราเดมูนี่บ่ถูกดอกเลยไม่ปะเนาะไอ้เหลียวไอ้เหลียวเนียาเลยช่วยเลยปะเนาะอุมามาโลถึงโนเนียาเลยช่วยเลยบาผิดเลยมารอกะที่ยาและอกโลมากะบาผิดจริงเลยสุดมากะตู่จริงเลยสุดนี่บ่รู้ลงเลยสุดมากะสเตติสก็ต้องมั้ยสเตติสก็ไอ้ไตเนสเตติสก็มาบ่รู้မျိုးเลยสุดเนาะมารอกะบาเลยเผยตั้มเลยสุดมากะdata တက်ထဲရနေမတော့ sorry data ဆောင်းရတဲ့ data မဟုတ်ဘူးအဲ့တော့မကအဲ့လိုမျိုးအဲ့လိုမျိုးမကဘာလို့လဲဆိုတော့မက data တွေဒီမျိုးပေါ့နော်ဒီမှာနေရာတွေရွှေ့လိုက်လဲဘာဖြစ်လဲဆိုတော့မကတူညီတဲ့မကရှားလက်ကိုပဲဘာဖြစ်တယ်လဲဆိုတော့မကအကုန်လုံးတပြိုင်တည်းတည်းမကပေါင်းလို့ရစီခြင်းလဲဆိုရင်မကဘယ်လိုသွားမလဲဆိုတော့မတော့ကအဲ့တော့ဘယ်လိုသွားမလဲဆိုတော့မကဖဲသွားမလို့ဆိုတော့ data တက်ကိုသွားမယ် data တက်ကလည်းမကဘာဖြစ်လဲ console date ဆိုတော့မကနှိပ်ပြရမယ်။ဒါတော့ data တက်ကလည်း console date နှိပ်မယ်။ပြီးရင်ဒီမှာဆိုရင်မကပြေးတယ်။ပြီးမက reference နဲ့အဲ့တော့မက reference မှာမပါလဲဆိုတော့ reference ကမက8မှာဆိုရင် reference ကိုမကဘာဖြစ်လဲကိုဒီနေ့ရဲ့ဒီ data တွေအကုန်လုံးဘာလို့လဲဆက်လက်လက်ပြေးလိုက်မယ်။ဥပမာမကဒီဥစ္စာပြီးနောက်တစ်ခုပြီးမက add ပြီးနောက်တစ်ခုကဇာတော့မကနောက်တစ်ခု range ကမကဒီအနေဒီဒီဒီ add ပြီးတော့ခွာကြတော့မောင်ကဒီကနေဒီဒီပြီးရင်မောင်က add အဲပြီးမောင်ကဘာဖြစ်လဲတော်ရိုးလက်ပြောဆိုတော့မောင်ကတော်ရိုးကအခုဒီမှာမဒီတော်ရိုးလက်ကောလာဒါဒီနှစ်ခုလုံးလည်းမပေါ်ချင်လဲဆိုရင်နှစ်ခုလုံးဆက်လက်ပြေးလိုက်မပေါ်ချင်ဆိုလည်းမပြေးလို့ရအောင်เนาะအဲ့တော့မောင်နှစ်ခုလုံးပေါ်ချင်လဲပြီးမောင်ကဘာနေလဲဆိုတော့မောင်က okay ဆိုတာနေလိုက်ဟဲ့ okay ဆိုတာနှိပ်လိုက်တော့ဒီမှာဆိုရင်မကဘာလုပ်လဲအဲ့တော့ okay ဆိုတာမကနှိပ်လိုက်တော့ဘာဖြစ်မလဲဆိုတော့ဒီမှာမပြရတယ်နားလဲတော့ဒီမှာဆိုရင်မကဘာဖြစ်လဲမက my 1 to 7 my January 5 by math မှာဆိုတော့ပေါင်းလက်ကို2မီရမောက်လား3 D 3ပေါင်းတယ်မကဘယ်လောက်လဲဆိုဒီမှာမပေါင်းလက်ကဘယ်လောက်ရလဲဆို60ရတယ်လေ60ရပြီးတော့ဒီဥစ္စာမကနေရာရွှေ့လိုက်တော့ဘာမလုပ်တော့ဆိုတော့မပေါ်တော့ဘူးညလားအခုဒီ set date ခန့်ချက်ကြတော့အဲ့လိုမျိုးနေရာရွှေ့လိုက်လဲဘာလုပ်တာလဲဆိုတော့မကရှားလက်ကိုမကဘာလုပ်တယ်လဲပေါ်ဘူးညနေညနေတော့အဲ့လိုမျိုးမကအဲ့လိုမျိုးဘာဖြစ်လဲနေရာရွှေ့လိုက်ပြီးမကအဲ့လိုမျိုးရလက်ကိုတခါလဲပေါ်ချင်လဲဆိုကိုဆိုလဲတိတ်သွားပြောမကအကုန်လုံးဆက်လက်လက်ပြောအဲ့လိုမျိုးပြေးလို့ရတယ်။ဒါလည်းเนาะအဲ့တော့ဒီမှာဆိုရင်မကဒီမှာ40တူတူပဲဒီမှာမတော့က20ပြီးတော့ဇာတ်ဒီမှာဘယ်လောက်လဲဆိုမက30ဟုတ်တယ်เนาะမကပေါက်လိုက်တော့ဘယ်လောက်ရမလဲဆိုမက60ရတယ်။အဲ့တော့ဒီမှာ data တစ်ခုပြောင်းလိုက်တဲ့သူကမကဘာလုပ်လဲဆိုမက2တယ်။ဥပမာဒီမှာ40ဦးမက80ပြောင်းလိုက်တယ်ပြီးမက enter ခောက်ချလိုက်တော့ဒီမှာဆိုရင်မက static fashion ဘယ်လောက်ရရမလဲ။ဟုတ်တယ်เนาะမက static fashion မကပြောင်းเนาะအဲ့လိုမကဘာလုပ်လဲဟုတ်တယ်နော်မကအဲ့လိုမျိုးဟောင်းဖြစ်ဘူးငါမတူဘူးညဟုတ်တယ်နော်အဲ့တော့ဒါဆိုရင်ဒီမှာခဏလေးအဲ့တော့ဒါဆိုရင်မောင်းမြင်တယ်နော်အဲ့လိုမျိုးဘာဖြစ်လဲမောင်းကဒေတာတွေကြောင်းလိုက်လဲဘာဖြစ်လဲအဲ့လိုမျိုးမောင်းကပေါင်းလိုက်တစ်ခုမောင်းလူချင်းနဲ့တူကြီးရဲ့ပေါင်းလိုက်တစ်ခုမောင်းရချင်တယ်ဆိုရင်ဒီမှာမောင်းကကိုဆိုလေးတိတ်တော့မြောင်းမောင်းဖြည့်ရှင်းတယ်ဥမာမောင်းကဆော့ဆော့ဘာဖြစ်လဲဒီမှာမောင်းကဘယ်လောက်ပြောင်းလိုက်လဲမောင်းဒီမှာ80ဆိုပြီးမောင်းကပြောင်းလိုက်တယ်80ဆိုပြီးပြောင်းလိုက်တဲ့အခါမှာဒီမှာဆိုရင်သူကပြောင်းသွားလားမပြောင်းသွားဘူးဟုတ်တယ်တော့မပြောင်းသွားဘူးအဲ့ဘာဖြစ်လို့လဲဆိုတော့မောင်းကဥမာဒီမှာကနေတက်ခုခုမောင်းကပြင်လိုက်တိုင်းလဲဘာဖြစ်လဲဒီကကနေပေါင်းလက်တရားမောင်းကတူညီချင်းနေဆိုရင်မောင်းကဒီမှာလဲ reset ပေါ့နော်တူညီရဲ့အချိန်မောင်းက reset ရချင်နေဆိုရင်မောင်းကဖတ်လို့ပြရမယ်ဆိုတော့မောင်းက link ချိဆက်ပြရမယ်အဲ့တော့ link ချိဆက်ပြီးမှကကြတော့ဘယ်လိုမျိုးလဲဆိုတော့မောင်းကအဲဆော့ဆော့အတိုင်းပဲမောင်းကဖယ်သွားမယ်ဆိုတော့မောင်းက consolidate ကိုသွားမယ်ပြီးရင်မောင်းကဒီမှာရွေးလို့ရတယ်နော်အခုဒါဆိုမောင်းကဗာလဲဆော့ဆော့အတိုင်းပဲဆိုတော့မောင်းကဘာလုပ်မှာပဲလဲပေါင်းမှာပဲအဲ့ဒါကြောင့်ပေါင်းမှာလေးကစမ်းအောင်ရွေးပဲပြီး reference ကိုပြန်ရွေးမယ်အဲ့တော့ reference ကမောင်းကဒီကနေဒီဒီပြီးရင်နောက်တစ်ခုကကြတော့မောင်းက add ပြန်တော့ကကြတော့နောက်တစ်ခုကမောင်းကဒီကနေဒီဒီကနေဒီဒီပြီးရင် add
ပြီးနောက်တစ်ခုကကြတော့ဒီမှာကဒီရနေဒီဒီအော်တော့နော်ပြီးနောက်တစ်ခုကကြတော့မှာက add အဲပြီးဆက်ဆိုအတိုင်းဒီမှာက dot row dot column ပြင်မယ်ပြီးတော့နောက်တစ်ခုကကြတော့မှာဆက်ဆိုဘာမနေဘူးလို့ဆို down မနေတော့ down မနေသွားတဲ့အတွက်ကြောင့်ဆို static function မှာကသူကဘာဖြစ်တာလဲဆိုတော့ဆို down မနေသွားတဲ့အတွက်ကြောင့်ဆို static function မှာဟိုဘက်ကခန်းထဲလေးကြောင်းလိုက်ကြတာမှာဒီဥစ္စာဒါမဲ့သူ့ရဲ့ပေါင်းလက်ကဘာဖြစ်သွားလဲဆိုတော့မပြောင်း automatic ပါလို့ပြောဆိုမချင်းသွားလာအဲ့တော့ဒီဥစ္စာမှာက create link to ဘာဖြစ်လဲဆိုတော့မှာက create link to မှာတော့က sort data ကို click ကြည့်မယ်အဲ့တော့အဲ့ဒါမှာကအနှံ့ချပေးလိုက်မယ်ပြီးမှာက okay ဆိုပြီးတော့နှိပ်လိုက်မယ်ဟုတ်တယ်နော်အဲ့ဒါမှာကအနှံ့ချပေးလိုက်မယ်ပြီးမှာကဘာဖြစ်လဲဆိုတော့မှာက okay ဆိုပြီးတော့ပါလို့လဲဆိုတော့မှာကနှိပ်လိုက်မယ်အဲ့တော့မှာကအဲ့တော့ပြီးတော့မကဘာလုပ်မလဲဆိုတော့မက okay ဆိုပြီးတော့ဘာလုပ်မလဲဆိုတော့မကနှိပ်လိုက်တယ်နားလည်နော်အဲ့တော့ okay ဆိုပြီးတော့မကနှိပ်လိုက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့မကဒါရတယ်အဲ့တော့ okay ဆိုပြီးတော့မကဒီမှာနှိပ်လိုက်တယ်အဲ့တော့မကဘာဖြစ်လဲဆိုတော့မက okay ဆိုပြီးတော့မကဖြစ်သွားတယ်။အဲဖြစ်တဲ့အခါမှာဒါဆိုရင်မကဒီမှာ120ဘာဖြစ်လို့120ဖြစ်သွားလဲဆိုတော့ဆော့မှာဒါဆိုရင်မကြီးဆော့ဆော့မကဘာဖြစ်ဒီမှာ80ပြောင်းသွားတဲ့အတွက်ကြောင့်ဒီမှာ automatic ဒီမှာဘလောက်120ဆိုပြီးပြောင်းသွားတာဒီမှာပြောင်းလာဒီမှာမပြောင်းဘူးဒီမှာလည်းပြောင်းလာမပြောင်းဘူးဒီမှာကြတော့တော့ပါလေ။မကရွှေ့လိုက်တာလေသူ့နှကုပ်ပုံမဟုတ်စံပူလိုက်တယ်ဆော့ဆော့မကတော့ဒီမှာဆိုရင်ဒီဘာဖြစ်လဲ consolidation 1 or 2 or 3 or မကအကုန်လုံးမက B2 မှာလည်းဘာလို့သွားလဲဆိုတော့ B2 ဒါကြီးဆိုလည်းအတက်တော့မက C2 B3 B4 ဆက်တဲ့ဒီမှာအဲ့လိုပေါင်းတာလေအဲ့လိုပေါင်းသွားတဲ့အခါမှာဒါယူမောက်ကဇီဟောက်ွက်တွေနေရာရှုလိုက်တော့သူကဘာမလုပ်တော့ဘူးတံမိုးမပြတော့ဘူးဒီဥစ္စာကြတော့မောက်ကဇီဟောက်ွက်တွေနေရာရှုလိုက်ရင်တော့တံမိုးပြတယ်ဒါပေမဲ့ဒီမှာခဏတက်ခုခုချိန်လိုက်တယ်သူကဘာမလုပ်ဘူးလဲလိုက်မချိန်ဘူးအဲ့တော့ဒါဆိုရင်မောက်ကခဏတက်ခုခုချိန်လိုက်တယ်ဒီမှာတော့ဒီဇီဟောက်ွက်တွေမှာမောက်ခဏတက်ခုချိန်လိုက်တယ်ဒီမှာလိုက်ပြောင်းချိန်လဲဆိုရင်ဘာလုပ်ပေးမလဲဆို consolidation function ရာနေဘာလုပ်ပေးရမလဲမောက် create link ကိုဘာလုပ်ပေးရမလဲအမှတ်ချပေးရမယ်နားလဲနော်အဲ့တော့ဒါဆိုရင်မောက်ကအမှတ်တက်ခုခုဒါဆိုရင်ဒီမှာမောက်ကဒီမှာလည်း80ဆိုပြီးပြောင်းလိုက်မယ်ပြီးမောက်က enter ခောက်ချလိုက်မယ်ဒါနဲ့ဒီမှာ80ဆိုမောက်က enter ခောက်ချလိုက်တော့ဒီမှာ80ဆိုပြီးမောက်ကပြောင်းလာနော်အဲ့တော့ဒီမှာ80ဘလောက်လဲမောက်က C ဘလောက်လဲမောက်က C ဘလောက်လဲ10မှာ80နောက်တစ်ခု C မှာနောက်တစ်ခုကျတော့ဘလောက်လဲဆိုတော့နောက်တစ်ခုမောက်ကဒီဥစ္စာနော်ပထမအစားနော်အဲ့တော့ဒီမှာ80ပြီးတော့February ပထမနော်ပြန်ကြတော့ February မှာကပထမကွက်မှာမှာ80ပြီးတော့ဒီမှာဆိုရင်မှာက20ဆိုတော့တိမ်ညာပြီးတော့ဒီမှာ50ဆိုတော့105ဒါဆိုဒီမှာ link ပါဆိုရင်ဒီမှာ100ဆိုတော့ automatic ပါလို့သွားတယ်ဟောက chain လေးမြင်တယ်နော်ပြီးတော့နောက်တစ်ခုမှာရှိပြမယ်ဆိုဒီမှာဒါကမှာ plus ဆိုပြီးမှာကခောက်ချလိုက်မယ်မပလတ်ဆိုပြမှာခောက်ချလိုက်တဲ့အခါကျရင်ဒီမှာသူကဒီမှာပြအောင်ညာမပလတ်ဆိုပြီးခောက်ချလိုက်မယ်ဆိုရင်ဒီ120ဆိုတော့မောက်ဘာနဲ့ဘာနဲ့ပေါင်းထားလဲဆိုတော့80ရဲ20ရဲ30ရဲပေါင်းထားတယ်ဆိုပြီးဒီမှာဗာဖြစ်လာပြီးပြနေဒီမှာ105ဆိုတဲ့အတိုင်းပဲမောက်ကဒီပထမ10ကွက်ရဲ80ဒုတိယရှိရဲ20ဒါဖြစ်လဲမောက်ကတတိယရှိရဲ5အဲ့တော့ခုပေါင်းထားအောင်ဆိုပြီးဒီမှာဗာဖြစ်နေမောက်ကဒီမှာလာပြနေနားလဲနော်ဒီလိုဒီဥစ္စာကပြောဟုတ်တယ်နော်ဒီမှာမောက်ကဗာဖြစ်နေလဲဆိုတော့ဒီမှာလာပြီးတော့မောက်ကဗာဖြစ်နေလဲဆိုတော့မောက်ကလာပြီးပြနေနားလဲနော်ဟုတ်တယ်နော်ဒီမှာလာပြပြတယ်အဲတကယ်လို့ဒါညီမလေးကဘာလို့လဲဒီမှာနော်ဒီဥစ္စာဒီမှာဘာမှမပေါ်ဘာမှမပေါ်ဘာဖြစ်ဆိုမကဒီဟိုဟာကိုမရဲ့ဒီဘာဖြစ်လဲမရဲ့ဒီ workbook ကိုမကဘာနဲ့မှမပေးထားတဲ့အတွက်ကြောင့်မကဒီမှာမပေါ်ဘူးညီမလေးကမောင်းနေတော့နံပါတ်တစ်ခုနဲ့စေထားတယ်ဆိုရင်ဒီမှာကိုစေထားရင်နံပါတ်ဘာဖြစ်မလဲလာပြပေါ်နေလိမ့်မယ်နားလဲအခုကဒါမမမစေထားဖြစ်တဲ့အကြောင်းဒီမှာမပေါ်ဘူးတကယ်လို့မကဒီဥစ္စာကိုတကယ်လို့ဒါဟောပေါ့နော်ဒါမှမကအပေါင်းနှိမ့်ချမယ်ဆိုရင်ဒီမှာညီမလေးကမောင်းနေလို့စေထားတဲ့ဒီမှာဥစ္စာလေးပေါ်လိမ့်မယ်နော်စေထားရင်နံပါတ်လေးလေးပေါ်လိမ့်မယ်ဒါတော့ထားလိုက်တော့အဲ့တော့စေထားရင်နံပါတ်လေးပေါ်အဲ့တော့ဒါဆို120ဆိုတော့ဒီမှာ80နဲ့20နဲ့30ရပေါင်းထားတယ်ပြောချင်ဒီမှာဆိုလဲ105ဆိုတာပေါင်းထားတယ်95ဆိုတာကဒီတော့ခုပေါင်းထားတယ်ဒီမှာမောက်တစ်ခုခုချင်းလိုက်တိုင်းဒီမှာမောက်က50ထားလိုက်တော့အဲ့တော့50မောက်က answer ဟုတ်တယ်နော် enter ခောက်လိုက်မယ်အဲဒီမှာဆိုရင်50 enter မောက်ခောက်လိုက်ဆိုဒီမှာဆိုတာ50ဆိုရင်ချင်းပေါ့လေအဲ့တော့40 50 25ပေါ့တော့တရတက်ဆက်ပါဆိုလည်းလို့ခေါ်ဖြစ်တယ်နားလဲနော်အဲ့တော့ဒါဆိုရင်ဒီ consolidation နဲ့ပတ်သက်ပြီးတော့ဒါဆိုမောက်ကနားလဲမယ်လို့ထင်ပါတယ်ဟုတ်တယ်နော်အဲနားလို့ကြည့်ပေါ့နော်မနေဘူးဆိုလည်းမလို့ရပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်